ไม่ใหญ่ขึ้นครับใหญ่ตัวใหญ่กว่าแต่แลนด์โดยเลนี่ใหญ่กว่าอ่ะสิน่ะคู่เราสิอ่ะอายุรวมใหญ่ขึ้นเอ้อเจ้าเลยยังเลสุตันลาเราเจอเราอยู่เช่นเดิมเนี่ยหมู่ญาบาเลยแต่เป็นแบบก็รอเราว่าโหรเนี่ยแหละวีแก่ไปสรแล้ววีวีเดียวมาเลยอ่ะเราก็ซ้อนส่องหน่อยเนี่ยไอ้ไตตาเลยอยู่เช่นแบบหมู่ญาเลยสรอยู่เช่นมาเลยครับ ရှင်နယ်လို့တော့မရှိပါဘူးအကိုတို့လည်းအေးစစ်စစ်တည်တည်လေးဆိုတော့စိတ်ချမ်းသာပါတယ်တွေ့ရတာပြောပါရှင်ဒီကတော့ဟိုတာညီရပြောတာစက်တာလေးတကယ်ရိုက်ကြတယ်ဇလီရလည်းကျွန်တော်တွေ့လေးအစီအစဉ်ဇလီလည်းကျွန်တော်လည်းကြိုက်တယ်ပရိုဂျက်လည်းအသစ်ဆိုတော့လက်ခံတယ်ဒီကတော့ဒီမှာကဒီပရိုဂျက်လေးကနှမလေးနဲ့ဒီမှာနဲ့အဝင်ခွင့်ကြဖြစ်တယ်တတိတခြားလေးဖြစ်လို့ဒီမှာနေနဲ့ ဒီကတော့ဇယုတ်ကရိုက်တာအရတော့ကျွန်တော်လည်းရင်ပုံနဲ့ကြိုက်တယ်။ညီမကတော့တေးဥဆောင်နဲ့ပိုင်းပါပေါ့เนาะတခါမှလည်းကိုကအမ်တီဗီတွေပဲတေးဥဆောင်ကြည့်တယ်ပေါ့เนาะဒီလိုမျိုးပုံစံနဲ့မလုပ်ဘူးဒါပေမဲ့ကိုကိုလည်းအရင်အချက်လက်ဖြစ်ပါတယ်အဲ့ဒါကြောင့်ကိုကိုလည်းအရင်စိတ်ဝင်စားရပါတယ် ကျွန်တော်ဆုံးနာတော့မရှိသေးပါဘူးဒါကဒါဒီခုမှဆုံးတာပေါ့เนาะဒါပေမဲ့လည်းဒါကျွန်တော်တို့ကတော့ lesson ကြားပါမယ်အနုပညာဆိုတာကတော့ ယူဇက်တရားပဲဆက်ပြီးတော့ဒီလမ်းကြောင်းမှာကိုတော့တော့ကြတယ်ပေါ့ဆိုတော့ကျွန်တော်တို့ကတော့ကိုနိုင်တဲ့အင်အားနဲ့တော့ကိုလုံးကိုတော့ကျွန်တော်တို့ကတွဲပေါ်ပါဘူး။အကိုကတည်ငြိမ်တယ်ပြီးလို့ရှိရင်အကိုဘယ်လိုပြောမလဲအစ်စိုင်းတင်ရတော့ကိုအရန်တော့မဖြစ်ဘူးပေါ့နော်အကိုကြည်ရတာအေးစစ်စစ်လက်ဖြစ်တယ်တည်ငြိမ်တယ်ဆိုတော့တချို့ပိုင်းတွေမှာမတည်ရင်လည်းအကိုနဲ့ပဲတိုင်ပင်ပြီး
啊，你妈的，家里头在咩？玩十家户啦，哦，哎，那叫你妈，不过叫你妈过来偷烟没有丢了嘛？哎，那叫你妈，你搞的有点那个不要脸哦，你妈都没有身上他吧？连查都请你周张伯母对比了，你那个找嘛嘛是？查家里的来看他了没有？ဒီကတော့ကျွန်တော်တို့ပြည်သက်ကြီးလဲစိတ်ချမ်းသာပြီးတော့ကျန်းကျန်းမာမာရှိဖို့ပဲဟိုကကျွန်တော်ပြောလဲပါတယ်ဒီကတော့အဲ့ဒီဟာပဲအတွေ့အကြကြာပြီဆိုတော့လဲအဲ့လိုလေးပဲသူနေနေပါကိုဒီကိုစီကအကုန်လုံးကကိုလုပ်လေးကိုနဲ့ဟိုအမှုပညာလုံးမဟုတ်ရင်တော့ကိုရဲ့ဒီပြင်းမိသားစုအလုပ်လေးနဲ့ကိုစီဘွားတွေကချက်တန်းနေကြတော့မစုံပြစ်တာပါအမှုပညာတွဲလို့ဆိုတော့လေအမှုပညာကဏ္ဍကလည်းအခုမှကျွန်တော်တို့ကပြန်ပြီးတော့စတင်တဲ့အချိန်ပဲရှိသေးတယ်အတွက်ကြောင့်မျိုးကျွန်တော်တို့အများကြီးလည်း plan လေးလည်းမရှိသေးဘူးလေအဲ့တော့ပူပေါင်းပြီးဖန်တီးဖို့ဆိုတာတော့ရုပ်ရှင်ဘက်ပဲဖြစ်ကောင်းဖြစ်နိုင်ပါတယ်ရလိုက်လို့အများဆုံးအားဆင်ပေါ်မှာဖြောပြဖို့ကတော့ဝေးပါတယ်ဝေးပါတယ်ဒီလိုစတာပြောရှင်တဲ့အခုမြန်တင်းလို့ပြောတော့အဲ့လိုမြန်လို့ပြောတော့ဒီတော့ဒီစားရမှာရှိတာမရှိပါဘူးလေလို့ဆိုရအောင်မျိုးတော့အမြင်အောင်မရှိဘူးအဲဒီကတော့အင်မြောင်ကတော့ကြိုက်ပြလေးရလေစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့အထင်းကဇက်ရဲ့ဖွဲ့စည်းမှုနဲ့သူဇက်ရဲ့ structure လေးရလေကျွန်တော်တို့အတွက်ဟိုပါဝင်ပူပေါင်းရအစီအပြေတဲ့ပုံစံလေးဖြစ်တယ်အပြည့်တည်းစိတ်ဝင်စားမှာပါတယ်ဒီကားမှာလည်းအလုံးကပါဝင်တဲ့ကဏ္ဍတွေကနေပြီးတော့အကောင်းဆုံးအကြံဉာဏ်နေနဲ့ဟိုဝိုင်းဝန်းထားကြတာဆိုတော့အဆင်ပြေပြေလေးနဲ့ပြည့်တည်းဟို energy ဖြစ်မဲ့ကားတကားလို့ကျွန်တော်မြင်ပါတယ်။အားလေးရောပြောချင်တဲ့ဆက်ပါ။အကိုပြောသလိုပါပဲ energy ဖြစ်မဲ့ကားလေးပါ။သူတို့ချာချာလေးလည်းဖြစ်တယ်ပေါ့နော်။ညီမကျတော့အရန်ကျင့်နေပါလေ။ကျွန်တော်ရုပ်ရှင်ဘက်ပဲမြင်မှုများပါတယ်။တင်ဘက်ကတော့ကျွန်တော်တို့ကဟိုရိုနဲ့ကလည်းဝေးခဲ့ပြီဆိုတော့လည်းဝေးဝေးနေတော့ပါပဲ။
အနောက်ကိုစွမ်းဆောင်နိုင်တဲ့အတိုင်းအတာလေးရုပ်ရှင်ဘက်မှာပုံများတယ်ဆိုတော့ရုပ်ရှင်မှာပဲကျွန်တော်ရှိတယ်။ဒီတိုင်းမှာတယောက်ရဲ့ဆက်စပ်မှုကလည်းနည်းနည်းလေးပဲတော့ကျွန်တော်တို့ကျွန်တော်တို့အဓိကတော့စုစုစည်းနေတဲ့ပုံဖော်တောင်းမဲ့ဇက်ဖြစ်တယ်ပြီးတော့ကျွန်တော်တို့ character တွေကအကုန်လုံးကတော့သူနဲ့သူ connection ရှိပြီးသား character တွေနဲ့ပဲချိတ်ဆက်ထားတာဆိုတော့လေဟိုတသက်ကြီးခွဲထွက်သွားတဲ့ character ပြီးတော့ပုံပြအကုန်လုံးကတော့ရိုးရိုးနှောနှောနဲ့ပဲသွားကြမဲ့ character ဆိုတော့ဒီ character တစ်ခုရဲ့ပတ်သက်ဆက်လက်မှုကတော့ဒီ audience ကိုကောင်းပါတယ်ကျွန်တော်မပြောချင်ဘူးစီမရရှိနေတာအကိုကတော့ဟုတ်ရဲ့အော်ရှိနေလို့တော့မရှိပါဘူးအကိုတို့လည်းအေးစစေးတတိယနေလေးဆိုတော့စိတ်ချမ်းသာပါတယ်တွေ့ရပြောပါရှင့်ဟုတ်ပါဘူးဒီကနေ့ကျတော့အတွေ့အကြုံဆိုတော့အားလုံးကစိတ်ချမ်းသာပါပဲခင်ဗျာကျေးဇူးတင်ပါတယ်အဓိကတော့အဲ့အိမ်မြောင်ဇက်ကားလေးကိုအမိကိုပေါ့နော်ဝေဖန်ချင်တာပဲဖြစ်ဖြစ်ပြုလို့ရှိရင်တကယ်ချစ်ချင်တဲ့ဖန်လေးရောဒီကနေ့တခါတယ်မရိုက်ခင်မှာဝဲကန်းချိုလို့ထားပါတယ်ကျေးဇူးများတင်ပါတယ်ရှင်